င်္ဂလာပါရှင်ကျမကဒီဂျူလိုင်မှာဒီဗီဗီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအခြားသတင်းတွေကိုလည်းရှုသားကြရမှာဖြစ်ပါတယ်ရှင်ဆီရီယပ်ကမ်ဘလတ်ဖွဲ့စည်းပြီးနှစ်နှစ်ကျော်ကာလအတွင်းတိုက်ပွဲပေါင်း150ကျော်ဆင်နွှဲခဲ့ပြီးရဲဘော်16ယောက်ကြာဆုံးခဲ့တယ်လို့သိရပါတယ်ဒီသတင်းကိုတော့ဟန်နာပေးပို့ထားပါတယ်ရှင်ချင်းပြည်နယ်ကမ်ဘလတ်မြို့နယ်မှာခြေဆိုင်တဲ့ချင်းပြည်ကာကွယ်ရေးတပ် Jinlan Defense Force CDF ကမ်ဘလတ်ဟာတပ်ဖွဲ့စဖွဲ့စည်းတဲ့နှစ်နှစ်ကျော်ကာလအတွင်းမှာတိုက်ပွဲပေါင်း150ကျော်ဆင်နွှဲခဲ့ပြီးကြာဆုံးခဲ့တဲ့ရဲဘော်16ယောက်အထိရှိခဲ့တယ်လို့ CDF ကမ်ဘလတ်ကတည်ရပါတယ်။ CDF ကမ်ဘလတ်ကို2021ခုနှစ်မေလ13ရက်နေ့မှာစတင်တည်ထောင်ခဲ့တာဖြစ်ပြီး2021ခုနှစ်ဩဂုတ်လမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လက်ညှိုးမှုနဲ့ပြန်လည်စတင်ခဲ့ကြတာပါ။ CDF ကမ်ဘလတ်တပ်မဟာကိုတိုင်ရင်းဌာန9ခုနဲ့ဖွဲ့စည်းထားပြီးတပ်ဖွဲ့ဝင်ပေါင်း1000ကျော်ရှိပြီးတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်သား200ကျော်ကိုရှင်းလင်းနိုင်ခဲ့ကမိမိတို့တပ်ဖွဲ့ဝင်16ဦးအသက်ဆုံးရှုံးခဲ့ရတယ်လို့ CDF ကမ်ဘလတ်တပ်မဟာမူကပြောပါတယ်တိုက်ပွဲပေါင်း150ကျော်ကျွန်တော်ဆင်နွှဲခဲ့ကြတယ်ဒီကျွန်တော်ရဲ့အနီးဆုံးအင်းနီချင်းချစ်တဲ့ဒီမင်တာဆိုဒီကျောက်ချုပ်ပေါ့နော်ဒီဘက်အယောဒီတာမှာရှိတဲ့ဒီလက်နက်ကင်တွေနဲ့တော်ကောင်ကျွန်တော်ပူပေါင်းပြီးမှတိုက်ပွဲတွေဆင်နွှဲခဲ့ကြတယ်ပြီးတော့စီကပ်ကမ်ဘလအနီးနဲ့ဒီမြို့သွင်းစီရီတို့ရှာမှုမျိုးတွင်ဒီကမ္မမျိုးတွင်အထူးစစ်မှုတွေကအစားပေါ်နေကျွန်တော်တို့လုံနိုင်ခဲ့ကြပါတယ်2021ခုနှစ်ကတည်းကစစ်ကောင်စီကိုခုခံပြုတ်ကျစနစ်နဲ့တော်လှန်ခဲ့တဲ့ CDF ကမ်ဘလတ်ဟာပြန်လည်ထိုးစစ်ဆင်မှုတွေပြုလုပ်နိုင်ရင်းနဲ့စစ်ကောင်စီရဲ့အထိုင်စခန်းတွေကိုပြန်လည်သိမ်းယူနိုင်ဖို့ကြိုးပမ်းနေပြီဖြစ်တယ်လို့ဆိုပါတယ်။ထိရောက်တဲ့အတန်းပြန်ထိုးစစ်တွေစတင်နိုင်ဖို့နဲ့စစ်ကောင်စီရဲ့အထိုင်စခန်းတွေပြန်လည်သိမ်းပိုင်နိုင်ဖို့အတွက်လိုအပ်တဲ့လက်နက်ကြီးလက်နက်ငယ်နဲ့ကြီးစံတွေဖြစ်စည်းနိုင်ရေးအတွက်ဝီတိုရီယာတူရဲကောင်စုပေါင်းအသစ်လောင်ဆိုတဲ့ကမ်ပိန်းတစ်ခုကိုလည်းပြုလုပ်နေကြပါတယ်။တို့ဝီတိုရီယာတရဲကောင်စူပေါင်းအတီလောဆိုတဲ့ကမ်ပိန်းလေးကျွန်တော်တို့လုပ်ဖြစ်သွားကြတယ်ပေါ့တင်းငါထောင်နဲ့ဒါကကျွန်တော်တို့အတ္တိကအရွယ်ချက်တွေရတစ်ခုရှိတယ်တစ်ခုကတော့အထီရောက်တဲ့စစ်စင်ရေးတွေဆောင်ရွက်နိုင်ရေးနံပါတ်1ကတော့ပြည်သူလူထုရဲ့တဲ့ဥယျာဉ်စစ်စင်တွေကိုထီရောက်စွာကာကွယ်ပေးနိုင်ရေးဆိုတဲ့ရွယ်ချက်နဲ့ကျွန်တော်ဆောင်ရွက်တာဖြစ်တယ်ဒီချင်းပြည်နယ်ရဲ့အရှိဘက်စစ်မျက်နှာဖြစ်တဲ့ CDF ကမ်ဘလတ်ဟာတိုက်ပွဲတွေအတွင်းစစ်ကောင်စီနဲ့အင်အားမများတာမှုတွေကြောင့်တပ်မဟာဌာနချုပ်ကိုတစ်ကြိမ်တရင်နစ်စခန်းကို3ကြိမ်အထိလက်လွတ်ခဲ့ရဘူးတယ်လို့ဆိုပါတယ်။ CDF ကမ်ဘလတ်ရဲ့28လကြာတိုက်ပွဲအတွင်းမှာဒဏ်ရာရရဲဘော်29ယောက်အထိရှိခဲ့ပေမဲ့ကမ်ဘလတ်မြို့နယ်ရဲ့69ရခိုင်နှုန်းအထိထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့တပ်မဟာမူကပြောပါတယ်။နေမီဆိုမုံမှုအပိုင်းမှာတော့ကျွန်တော်တို့မြို့နယ်လုံးရဲ့69ရာခိုင်နှုန်းကိုကျွန်တော်တို့အနေနဲ့စုံမုံထားပြီးမှတော့တင်းချုပ်ထားလို့ကျွန်တော်ပြောလို့ရတယ်။ဒီဂျန်နဲ့ဂျင်သွေးဂျင်သွေးမြို့တစ်ခုရဲ့သူတို့ကမ်ပလက်မြို့မှာဆင်းတယ်ပဲသူတို့ရဲ့တပ်ခန်းငါခုရဲ့ဒီလိုပဲသူတို့နေနိုင်တယ်။ကမ်ပလက်မြို့မှာစစ်ကောင်စီနဲ့ CDF ကမ်ပလက်တို့ကြာခဏတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီကစစ်ကြောင်းထိုးထိုးစစ်ဆင်မှုတွေအပြင်လေကြောင်းတိုက်ခိုက်မှုတွေကိုပါမကြာခဏပြုလုပ်လေးရှိပါတယ်။ကျွန်မဟနာပါ။တင်းသာရီတိုင်းဘိတ်ခရိုင်ပလောမြို့နယ်လက်ကူးကျေးရွာမှာစက်တင်ဘာလ9ရက်နေ့မနက်10:00လောက်ကစစ်ကောင်စီတပ်ဖက်ကလက်နက်ကြီးပစ်ခတ်တာကြောင့်ဒေသခံတယောက်သေဆုံးပြီးကလေးငယ်ပါဝင်9ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။စစ်ကောင်စီရဲ့ဘလော့ခြေဆိုင်ခလာယာ285တရင်ကနေလကူးကျေးရွာနဲ့မတောင်ရွာကိုလက်နက်ကြီး၈ချက်ပစ်ခတ်ခဲ့တာကြောင့်လကူးရွာသားအသက်23နှစ်ရွယ်ကိုမြက်ဖြိုးဝေဟာလက်နက်ကြီးG1 Bite ထိမှန်သေဆုံးခဲ့ပါတယ်။ရွာသားတယောက်သေဆုံးပြီးအသက်3နှစ်ရွယ်ကလေးပါဝင်9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာရသူတွေကကလေးရဲ့အတော်ဖြစ်သူဟာစိုးရိမ်ရတာကြောင့်ဘလော့စစ်ရုံကိုပို့လိုက်ပြီလို့ဒေသခံတယောက်ကပြောပါတယ်။စတေမာလာ၈ရက်နေ့ည9နာရီလောက်ကစစ်ကောင်စီရဲ့စစ်တင်းဘောကနေလက်နက်ကြီး၂ချက်နဲ့လက်နက်ငယ်၅ချက်ပစ်ခတ်ခဲ့တဲ့ပြင်စတေမာလာ9ရက်နေ့မနက်၈နာရီလောက်ကပလောမြို့နယ်ကြောက်ကာရွာနီးပင်လယ်ပြင်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ဖက်ကပလောရေပြင်ပိုင်နက်မှာရှိတဲ့ငါးဖမ်းလေကြီးလေငယ်အစီး40နီးပါးကိုခေါ်ယူစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်မြေပဲဆေးကောင်းမရတာမိုးခေါင်မြေထွက်နေတာကြောင့်မြေပဲဆိုင်တောင်သူတွေဟာအရှုံးနေနဲ့ရင်ဆိုင်နေရတယ်လို့မြေပဲဆိုင်တောင်သူတွေကပြောပါရယ်။ဩဂုတ်လကမြေပဲတောင်စင်းလုံးဟာတည်င်းကိုကြက်3000အထိရှိခဲ့ပြီးစက်တင်ဘာလ10ရက်နေ့ကတည်င်းကိုကြက်2000အထိတစ်လအတွင်းကြက်8000ကျဆင်းခဲ့ပါရယ်။တ
တောင်သူတွေရောင်းတဲ့ဈေးပြင်၎င်းဈေးတွေပါကျဆင်းနေပြီးပထမလကတည်င်းကိုကျက်3000ရခဲ့ရကနေအခုကျက်2300တောင်ဝယ်သူမရှိတဲ့ပြင်ကျက်2000နဲ့ရောင်းတာတောင်ရောင်းလို့မထွက်တာကြောင့်ဘယ်တောင်သူမှအဆင်ပြေတာမရှိဘူးလို့အောင်လံမြို့မြေပဲဆိုင်သူတူကပြောပါတယ်တောင်သူတွေအနေနဲ့တရေကကိုမြေပဲဆန်နှစ်တင်းစိုက်ပြရပြီးနွားချေးမြေဩစာပိုးသက်စေးနဲ့လောဟကအပါဝင်တရေကကုန်ကြစေးကျက်5သိန်းနီးပါးရှိပြီးစိုက်ပြကုန်ကြစေးအရင်နှစ်တွေကတက်ပုံများလာတဲ့ပြင်မြေနဲ့ရာသီပေါ်မူတည်ပြီးတရေကကိုပြန်မြတင်း30ကနေ45တင်းအထိထွက်ရှိတယ်လို့ဆိုပါတယ်မြေပဲအတောက်ဈေးနှုန်းကျသလိုမြေပဲဆန်ဈေးနှုန်းမှာ၄ရက်တွင်တပိတ်သာကျက် 8500 ကနေကျက် 6000 ထိကျဆင်းခဲ့ရမြေပဲတစ်တွေပေါ်လာတဲ့ပြင်မြေပဲစီကြိတ်ခွဲသူနဲလာပြီးစီဆက်သမားတွေမြေပဲလုံဆန်ဝယ်ယူမှုနဲတာကြောင့်မြေပဲဆေးကျဆင်းသွားတာဖြစ်နိုင်တယ်လို့မြေပဲဆေးကွက်လေ့လာဆောင်ကြည့်သူတွေကပြောပါရရှင်ဒီ BB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်မကဒီဂျူလိုင်းပါ